ကြာပြီနဲ့လမ်းမဆက်တော်ရင်လျှက်စစ်ဝင်ကြီးဦးခင်မောင်ဖြူကပြည်နယ်အတွင်းရှိစီမံကိန်းများဖော်ဆောင်ရမှာကန့်ကွက်ဆန္ဒချက်ပေါ်ပါကစီးရဲနေအုံမီဖြစ်ကြောင်းပြည်နယ်အစိုးရအဖွဲ့နဲ့လိုက်ကော့ခရိုင်အုပ်ချုပ်ရေးမှုမှာရက်ွက်ကြီးရွာအဖွဲ့ဝင်များနဲ့တွေ့ဆုံပွဲမှာပြောကြားခဲ့ပါတယ်။ ကြာပြီနယ်အစိုးရအဖွဲ့နဲ့လိုက်ကော့ခရိုင်အုပ်ချုပ်ရေးမှုမှာရက်ွက်ကြီးရွာအဖွဲ့ဝင်များနဲ့တွေ့ဆုံပွဲမှာပြောကြားခဲ့ပါတယ်။ခရိုင်ပြည်နယ်အစိုးရအဖွဲ့နဲ့လိုက်ကော့ခရိုင်အုပ်ချုပ်ရေးမှုမှာရက်ွက်ကြီးရွာအဖွဲ့ဝင်များတွေ့ဆုံပွဲကိုလိုက်ကော့မြို့ပြည်နယ်ခံမမှာဒီဇင်ဘာလ22ရက်နေ့နေ့လယ်2နာရီကပြုလုပ်ခဲ့တာဖြစ်ပြီးပြည်နယ်လမ်းမဆက်သွေးနယ်လျှက်
ကျွန်တော်တို့လက်ချက်မှာအလုပ်ပြီးကြင်ပြီးနိုင်ဖို့လိုတယ်ကျွန်တော်တို့လက်ချက်မှာမလုပ်နိုင်မနိုင်ကြနိုင်ဘူးအမြင်ချင်းနေပါဆိုလို့ရှိရင်ဒါမဲ့သာသမီတွေကျွန်တော်တို့ခင်ဗျားတို့သာသမီအကုန်လုံးဒုက္ခရောက်မှာဆင်းရဲတယ်ဟွာကန်ွက်ဒီကွက်အလုပ်နေဆင်းရဲတယ်ရေတော့ဆင်းရဲခဲ့တယ်ခင်ဗျားတို့လက်ချက်ကျွန်တော်တို့ဆင်းမဆင်းရဲခဲ့တယ်နောက်လည်းဆင်းရဲမယ်နောက်လည်းတစ်ပတ်လုံ
Chole Juzan Jam. Sui, General Nalanam Tatami, Chanam. The Lully might be one. Tabin, Kayabine, Naman Saturine, Lese Winziga, Kayabine, Trinche, Luruma, Sana Topok and Quanide, Shigata Simangamia, Saturi, Tawaramia, Tisang Nitim Yama, the Power Pawinsene, Jamai, Tikamu, Mushisi, and Dra, Pinashinue, Token Saturine, Account Pony Jim Pietelule, Megoma Tedim Piazagabare. Kayabine, Borakem Mune, Nempon Santa Shah, Tisame, Shigara Ritra, Shirang Komunima, Santa Nimuribo, Tidak and Lurum Yama, Kankwatango, Antobala Satayani, Nanashan Aima Satinga, Polakem Yuma, Santa Mumia Pilonide, Sawa Honan Tikea, Solon T, Sana Topogebare.